Hello, Myanmar. Just now, I'm here to talk to you about just now. We are sitting here in Mandalay Mall, Land 60, and Land 60 Town Mall sitting here. Is it like Auto Car Service Center? We are here to talk to you. กูยังไม่รู้ว่ากูไม่รู้ว่ากูแต่บางส่วนนี่เนี่ยกูเนี่ยไม่รู้เลยกูดีกว่าชอบมากกูแต่ไปนี่มาที่การทำงานนี้เราสุดท้ายหาดีที่สุดแล้วแบบนี้บ้างกูว่าจะนอนแบบนี้เราคงไม่ตัวหรอกมั้งจะนอนดีกว่าชอบมาที่บ้านเจนเนอเรตเตอร์ที่เอาเนี่ยเนาะที่อินเจเนียร์ไว้เนี่ยเนาะนักกู้จะรู้ต้องทำอะไรอ๋อโอเคว่าเนี่ยกูเลชี่ส่วนนี้ดีกว่าชอบพูดอะไรบ้างเนาะดีกว่าชอบทราบพูดอะไรเช่นนี้กูส่วนนี้ตอนนี้ได้กับเป็นการเล่าที
อ๋องานนี้จะวนตัวอยู่เลชิมาก็สายกวนนี่ท่านี่เลยส่วนใหญ่เป็นสายล่าสีตัวพี่เลยมั้งเออสายกวนนี่ท่าเราต้องหูบ่เนาะตะคู่ว่าเราที่น้องละกงละกูสับอยู่คงไม่ลงน้องละกงละกูคงไม่ลงบ่เนาะโอเควะกูอ่ะดูที่รู้บ่เนาะกูเลชิมาส่วนใหญ่สายก้านาสายนาสายนี่ต้องใจมั้ยต้องใจมั้ยกูยาวเด็ดเลยไปบ่เนาะเอามีมือตะคู่ตะคู่ยาวสีแล้วกูพลูเซกี้มาลุกสายกันเลยบ่เนาะที่ประถมเอาซง ซาซาเจมากรีก้าอยู่เยอะๆชิ้นๆเลยเขาเลือกดีไซน์ดีไซน์นี่มาหน้าดีไซน์นี่มาแล้วชิ้นตัวต้องใช้แบบกูสักกูรอบ่เนาะอะไรแบบนี้เลยอ๋อจะฉลาดไปเจอเลยประมาณว่าอันนี้เนี่ยเราจะรู้สายติดตีลีบ่เนาะสายติดตีลีกูมาบ้ามากูดีดีสมมุติว่าชิ้นดีไซน์ลีบ่เนาะโอเคอันนี้สายติดตีลีอันนี้ที่เราที่คนเราเจอเลยสีแกมไม่ลีดีอ๋อเนาะที่วันนั้นเทนเทนเนี่ยไปลีดีอ๋อนี่เป็นยังไปลีดีอ๋อเนาะอันนี้ที่พี่เจมพี่เจมยี
ဒီဆိုင်မှာဆိုရင်ဝန်ထမ်းဦးရေဘယ်လောက်နေမှာလဲပဲနေလဲဒီဆိုင်မှာဆိုရင်ဒီမိန်ကလေးဝန်ထမ်းအပေါင်းစု 30နှစ်နှစ်ဆိုင်ကိုဖွင့်မယ်ဖွင့်သွားတဲ့အချိန်မှာသူဖြစ်ပေါ်လာမယ်အခက်အခဲတွေတခုချင်းရှိရပါတော့ဟုတ်ကဲ့ပါကောငါးစက်ထပ်ဆိုရင်တော့ဒါဝန်ထမ်းထိန်းတဲ့ပိုင်းတွေမှာတော့နည်းနည်းဥစားခက်ခဲတွေလည်းရှိပါတော့ဟုတ်ကဲ့ပါခင်ဗျဟုတ်ပါစတင်ကြရွေးအခုဒီဆိုင်ကိုဒီဇိုင်းနေနှစ်ဆိုင်ကိုစဖွင့်ရမယ်ဆိုရင်အရင်ဆုံးအဲ့ဒီဒုတိယဒီဇိုင်းအတွက်ကိုလိုမျိုးပေ
လုပ်ငန်းတစ်ခုချက်မယ်ဆိုတိုင်းဆိုရင်အနည်းဆုံးတစ်နှစ်ကနေနှစ်နှစ်လောက်ဒီအချိန်ယူရပါတယ်ဟုတ်ကဲ့ခင်ဗျာအဲအချိန်ယူပြီးတော့အဲ့လူကိုတသက်တည်တည်ချာချာ training ဒီ technical training ဒီ workshop ဒီ training ပေါ့နော်အကောင်တော့တည်ချာ training ပြီးတော့ဒါသူလိုအပ်တဲ့အရေးချင်းရှိပြီဆိုမှသူ့ကိုအဲ့နေရာတနေရာမှာအုပ်ချုပ်တယ်အုပ်ချုပ်ပြီးတော့ကိုကတော့ဒီနှစ်ဆိုင်ကနေသုံးဆိုင်သလုံးပေါ့အကောင်လုံးဟိုရမရကလိုက်ပြီးတော့အကုန်လုံးလိုက်လက်ပဲကြည့်ရှုရတာပေါ့နော်။ဟုတ်ကဲ့။အားဆိုဟိုတနေရာချင်းစီမှာတော့သူ့လီဒါလီဒါအဲ့ဒီရှိမယ်။ကိုကတော့စိုင်းနေတစ်ခုချင်းစီကိုဟို management နဲ့အကုန်လုံးစကားနဲ့ပတ်ပြီးတော့အကုန်လုံးလိုက်သွားလိုက်ပဲပေါ့နော်။ဟုတ်။အဲ့ဆိုရင်အခုဒီဝန်ထမ်းထိမ့်သိမှုတွေပြင်ပါအခုဒီဇိုင်းနဲ့နှစ်ဆိုင်ပြောင်းတဲ့အချိန်မှာကျတော့ဒီလိုနဲ့ဆက်ပစ္စည်းတွေကလည်းတိုးရလာရဲ့ level တွေမှာရောက်လာပြီလို့ဆက်ပစ္စည်းထိမ့်သိမှုတွေဝန်ထမ်းထိမ့်သိမှုတွေဝန်ထမ်းနဲ့ဆက်ပစ္စည်းတွေနဲ့ကိုဒီ training ပေးတဲ့အပိုင်းတွေရောအခုဘယ်လိုလေးများပေးလဲမသိခင်ဗျ။အဲ training ကတော့ဒီ alignment set ဆိုလဲ alignment set ပေါ့နော်ဒီပစ္စည်းပစ္စည်းတစ်ခုခုအစ်တိုးလာတိုင်းတိုးလာတာဒီ company ambitec ကပဲလာပြီးတော့အကုန်လုံး training ပေးတယ်ဒါကိုကိုတိုင်းကလည်းနားလည်အောင်ကြည့်တယ်ကလေးတွေကိုလည်းနောက်ပိုင်းရွေးချက်ရှိလာရင်ပြန်ပြောနိုင်အောင်ပေါ့နော်ဟုတ်လိုက်ပြီးတော့ဒီ management လုပ်ရတာပေါ့နော် management လုပ်ရတာပေါ့နော်ဝန်ထမ်းကဝန်ထမ်းထိန်းသိမ်းတဲ့အပိုင်းတွေရောဒီ set ပစ္စည်းထိန်းသိမ်းတဲ့အပိုင်းတွေရောတခါတည်းတွတ်တွဲပြီးတော့ဒီ training ပုံစံမျိုးလေးနဲ့တခါတည်းတန်းပြီးတော့သွားလိုက်တာပေါ့နော်ဟုတ်ဟုတ်အဲဆိုရင်ဒီစပိုတချို့ pass ပိုင်းတွေပေါ့နော်စပြာ pass တွေပါလေဆိုရင်ရောအကိုတို့ဘက်ကနေပြီးတော့ဒီမှားပေးလို့ရတဲ့အပိုင်းတွေရှိသလိုမှားပေးလို့မရတဲ့အပိုင်းတွေဒါမှမဟုတ် special order မှားပေးတဲ့အပိုင်းတွေပါရောရှိလားကိုအဲရှိပါတယ်ကျွန်တော်တို့ဒီအဲ့လိုလိုကနေပတ်သက်ပြီးတော့ဒီ company တစ်ခုနဲ့တော့ချိန်ထားတယ်ဩဟုတ်ကဲ့သူတို့ကလည်းတောက်လျှောက်အကုန်လုံးဒီ workshop တွေပစ္စည်းတွေအကုန်လုံး sporting သူတို့လုပ်ပေးပါ sporting ကိုရတာနော်ဟိုပါပဲဖြစ်ဖြစ်ဟိုအချိန်တစ်ခုလေးပဲစောင့်လိုက်ပါအချိန်တစ်ခုလေးပဲစောင့်ရုံလောက်စောင့်ရုံနဲ့ဒါအကုန်လုံးပစ္စည်းမဆိုအကုန်လုံးရနိုင်ပါတယ်ဩဟုတ်ကဲ့ပါခင်ဗျဟုတ်အဲ့ဆိုရင်အခုအများဆုံးကြုံတွေ့ရမှာကတော့ဒီ customer ကိုဖေးရတဲ့ကျွန်တော်တို့လုံးစားကလက်ရှိမှာကအခုလိုလုပ်နေတဲ့လောက customer ကိုဖေးရတဲ့ service ပေါ့နော် customer ကိုဖေးရတဲ့ service ပေါ်မှာကောအခက်အခဲတွေမျိုးစုံရှိရတဲ့နေရာတွေတစ်ခုလောက်လေးလည်းတစ်ချက်လောက်ပြောပြပါဦး customer service တွေဒါ workshop တွေမကောက်တစ်ခါလေးညမိုးချုပ်တိဒါ
ဖြစ်လာတဲ့တချို့ဒီလမ်းလမ်းပိုင်းဆိုင်ရာမှာဖြစ်လာတဲ့ပြဿနာတွေပါလေဆိုရင်လိုက်လံပြီးတော့ဒါလိုက်ကြည့်ပေးရတာမျိုးပေါ့နော်ဒါအခုဒါအိဆွာစပစ်ပေါ့နော်ဟုတ်အိဆွာစပစ်အဲအိဆွာစပစ်အဲ့ဒါမျိုးတွေလိုက်လုပ်ပေးရတယ်အဲဒါဒီမန်လေးမျိုးတဝိုက်ပေါ့နော်ဟုတ်ကဲ့မန်လေးမျိုးနဲ့တိတ်မဝေးတဲ့ -10 ပတ်လည်လောက်ဒီကိုပုံလုံးလိုက်ပြီးတော့ဆောင်ရွက်ပေးရတာပေါ့နော်ဩ24နာရီဝန်ဆောင်မှုရှိနေပြီပေါ့လား24နာရီဝန်ဆောင်မှုရလို့တော့မဟုတ်ဘူးဩဟုတ်ဒါပေမဲ့အခုကစားမဘက်ကိုအတက်နိုင်ဆုံးအတက်နိုင်ဆုံးထည့်လုပ်ပေးတာပေါ့ဟုတ်ကဲ့ခင်ဗျာဟုတ်အဲ့ဆိုတော့ဒီဖိနဲ့ဟိုကစားမဖိနဲ့ service ဘိုင်းနေပို့ပြီးတော့ကျွန်တော်တို့တိုးချဲ့လာတာပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟုတ်အဲ့ဆိုရင်ကျွန်တော်တို့ဒီ workshop တစ်ခုဖွင့်ဖို့မှာဟိုပထမဆုံးတကယ်လို့စဖွင့်တော့ပဲပေါ့နော်စဖွင့်တော့ပဲဆိုရင်တကယ်အရေးကြီးဆုံးလောက်ရမယ့်ပြင်ဆင်မှုအပိုင်းလေးတွေရောဘယ်ပိုင်းလေးတွေကပို့ပြီးတော့အရေးကြီးလဲပေါ့နော်အရင်ဆုံးကတော့ဒါအဓိကတော့ငွေပေါ့နော်ဒီရင်းနှီးမြှုပ်နှံမှုတစ်ခုအတွက်ကတော့ငွေကအရေးကြီးဆုံးပေါ့နော်အဲအဓိကငွေပြည့်စုံနေဆိုရင်တော့ဒါအဓိကတော့ဝင်နေဟုတ်အဲဝင်နေဆိုတော့လဲဒါဒါသူ့ level အတီးတီးဒါဖီအတီးတီးကနေပြီးတော့ဒါလာကြတဲ့ဝင်နေနေဆိုတော့ပြောရရင်တော့ကိုယ့်စီရောက်လာတယ်ဆိုရင်အပုံလုံးကိုတပြေးညီတယ်ဟိုပြောတဲ့စကားဟိုကစားမနဲ့ပြောတဲ့စကားကစားဒီအပုံလုံးလက်ရာကစားတပြေးညီတယ်ဖြစ်ဖို့ဆိုတော့အနည်းဆုံး3လလောက်တော့သူတို့ကို training ပေးတင်တယ်ချိုး trainer ပါပေါ့နော်ဟုတ်ကဲ့ဒါမင်းအဲ့3လလောက်အတော်တွင်းမှာလဲဒါသူတို့ကိုဒါ workshop နဲ့ပတ်သက်ပြီးတော့ဘာမှမလုပ်ရသေးဘူးဆိုပေမဲ့လည်းဒါကျွန်တော်တို့အနေနဲ့ဒါဒီလို training ပေးခြင်းအဖြစ်တကယ်လက်တွေ့လောက်လာတဲ့အချိန်မှာအမားရင်းကိုနည်းနိုင်တော့နည်းပြီးတော့ဟိုဟိုဘောနော်ဟိုဟာဝိပညာပိုင်းဆိုင်အဆင်ပြေပါဟုတ်ကဲ့ဟိုပြပအောင်ဆုံးဒီဝင်ရရင်ဦးဆုံးစုဆောင်အောင်မယ်စုဆောင်ပြီးတော့အခါကျရင်ဒီကျွန်တော်တို့တကယ်လုံနိုင်မဲ့ mechanic ရှာအောင်မယ်ဒီဝင်တဲ့အရာကောင်းကောင်းလေးလိုရတာပေါ့နော်ဒီတကယ် run တော့မဲ့အချိန်မှာလည်းကျွန်တော်တို့ပို့ပြီးတော့လိုရတာဟာတော့သူတို့လည်းတကယ်ကျင်သားပြည့်ဝနေတဲ့လူတွေတကောင်းဖြစ်တော့ဟုတ်ကဲ့ဟုတ်ကဲ့ဖြစ်ဖို့လို့ပို့လိုရတာပေါ့နော်ဟုတ်ဝင်နေနေရတဲ့ပြောဆိုဆက်ဆံရေးကစားအကုန်လုံးဒီမှာတိတိကျကျစနစ်တကျနဲ့အကုန်ဒါစောင့်ကြည့်ရတာပေါ့နော်ဟုတ်ကဲ့ပါကောလုံးဝကစားမနဲ့ပြောတဲ့အချိန်မှာအတက်နိုင်ဆုံးကိုယ့်ဘက်ကလိုင်ရောနိုင်တယ်လို့လိုင်ရောနိုင်အောင်စကားပြောရှင်းကြည့်အောင်အကုန်လုံးအစအစရကိုယ်တို့ training ပေးရမှာဟောဟုတ်ကဲ့ပါခင်ဗျာအဲဆိုရင်တစ်ကနေတရားတရားအခြေစအကောင်းဆုံးအကုန်လုံးအစအစကျွန်တော်တို့ဟုတ်ကဲ့သတိပြုရတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာအဲဆိုရင်အကိုတကယ်တကယ်လို့ကျွန်တော်ဒီ field မဟုတ်ဘဲနဲ့တခြား field လာတဲ့လူတွေရှိမယ်ပေါ့နော်ဒီ workshop လုပ်ငန်းတွေလည်းမဟုတ်ဘူးတခြားအပိုင်းကလာတဲ့လူတွေဆိုရင်တကယ်လို့သူတို့ဒီ workshop အစ်စ်တွေပါဖွင့်ခြင်းခဲ့မယ်ဆိုရင်သူတွေရောအကိုဘယ်လိုတို့ညာဘယ်လိုအကြံဉာဏ်လေးများပေးကြလဲမသိဘူးခင်ဗျာအတန်းနိုင်ဆုံးကတော့ငွေရှိလို့ဒါဒီလုပ်ငန်းလုပ်ကြတာများတယ်လေဟုတ်ကဲ့ဒါပေမဲ့ကိုရောကကျတော့ဒါငွေကြီးလည်းပြည့်စုံခဲ့တာမဟုတ်ဘူးလုပ်ငန်းဆက်လုပ်ခဲ့တော့လုပ်ငန်းတိတိလေးပဲဟုတ်တိတိလေးလေးကနေပြီးတော့တစ်ဖြည်းဖြည်းတစ်ဖြည်းဖြည်းဒါကြီးလာအောင်ဒါလုပ်ငန်းကိုတိုးချဲ့တဲ့ပုံစံကလည်းဒါဥပမာဆိုရင်ကျွန်တော်တို့အစတုန်းကဒါ alignment set တွေတိတ်မခင်မစားသေးဘူးဟုတ်ကဲ့လုပ်ငန်းဆက်လုပ်ပြီးတော့ဟို၈လနဲ့10လကြားထဲမှာဒါငွေကြီးလေးကိုစုပြီးတော့ဒါ alignment set ဝယ်တယ် alignment set ဝယ်ပြီးတော့ဟိုအစင်ပြီးတဲ့ဆင်ပေါ့နော်ကစီလေးတွေထပ်တိုးသွားတယ်ပြီးတော့ဆိုင်ကိုပြင်ဆင်တယ်ပြီးတော့ဆိုင်ကိုအစ်တက်တိုးချဲ့တယ်ပြီးတော့အခုလက်ရှိစီပီးသားအဟောင်းဆိုင်တွေကိုလည်းပြန်ပြီးတော့ဟိုအစာဦးကကစားဒီဇိုင်းတွေအကုန်လုံးပြောင်းပြစ်တာကစားအကုန်လုံးဟိုဖြစ်လို့တော့မပြီးနိုင်ဘူးအကုန်လုံးလိုက်ပြီးတော့အစင်ပြောင်းတော့လိုက်ဆောင်ရွက်နေရတာဟုတ်ကဲ့ပါကောအဲ့ဒါနဲ့တဖြည်းဖြည်းနဲ့တော့ဒီတတိတိကနေမှဟိုကလူကိုလိုအပ်တဲ့ level ထိရအောင်လို့တဖြည်းဖြည်းချင်း update လုပ်သွားဖို့ပို့ပြီးတော့လိုအပ်တာပေါ့နော်ဟုတ်ကဲ့အခုကျွန်တော်အခုလက်ရှိတော့နော်ဒါဆက်ပြန် workshop တွေများလာတဲ့အပေါ်မှာရောအခုဘယ်လိုမြင်လဲမသိဘူးခင်ဗျအဲဒီအခုကားဆက်ပြန် workshop တွေကတော့များလာတယ်ဒါပေမဲ့ဒီမြန်မာနိုင်ငံမှာကားစီးရလည်းတအားများတယ်ပြီးတော့ပြီးတော့လည်းများလာအောင်မယ်ဆိုတော့ဒါဒီ workshop တွေနေနေကတော့သူ main နဲ့သူကတော့ကောင်းတော့ရောလေပတ်နေမှာပါဟုတ်ကဲ့ကောသူမိန်နဲ့သူသူညာနဲ့သူကို service ပေးနိုင်တဲ့အတွက်ကြောင့်ကိုစီကိုကိုပေးနိုင်တဲ့ service နဲ့ဟိုလိုအပ်တဲ့ guide တယ် guide ညီတဲ့ customer ရောကိုစီမှာပဲရှိနေတော့ကို customer နဲ့ကိုသွားတဲ့ပုံစံမျိုးနဲ့တော့သွားပါပါတော့ကောဟုတ်ကဲ့ခင်ဗျဟုတ်ကဲ့ပါအခုလိုမျိုးစိတ်ရှိရှိနဲ့ဖြစ်ကြပြီးတဲ့အတွက်ကိုရင်းသူရဆိုကျေးဇူးများရွေးတင်ပါတယ်ခင်ဗျ